စစ်ပွဲဆိုတာအနေထိုင်တစ်ခုပါဒီလိုအနေထိုင်ရောကဘာပေါ်မှာရှိကြတယ်မြစ်တာတရားနဲ့ရှင်တွဲနေထိုင်ကြသူတိုင်းကမလူလာကြပါဘူးလားကျွန်တော်တို့ချစ်တော်နိုင်ငံတော်အတွက်အတူလက်တွဲကာကွယ်စောင့်ရှောက်ကြမယ်ဆိုမကောင်းကြဘူးလားဗျာ